YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ啊沒沒一病病把你怎麼講အရန်ကိုတတ်ပါတယ်ကြက်တည်ရီတည်ပြီးပြည့်စုံနေပါပဲဗျာဟာဘာပြောနေလဲအမေဟမဟုတ်ပါဘူးဟမ်အိုးအိုးမောင်ဘုဖရားတွေဒီမှာတောင်းတနေရအရန်ကိုတတ်ပယ်တယ်လို့အဲ့ဒါပြောနေတာဟိုင်အမေမေဘာနာပါရှိတယ်အော်ဘာမှမလုပ်လဲတတ်ခေါ်ပြီမယ်ဒီခေါ်နေတော့တိုင်းပြီးလုပ်သွားပြီမေအလုံးသွားပြီလေတိုင်းအမေမေတို့ကုလားကိုညီစမ်းပါအောင်ကွယ်ဘာပြလဲမေမေမေလေးအခုတလောခလုတ်တွေလည်းတိုက်ဟိုမြခုံးနေလည်းလှုပ်အိမ်မက်တွေလည်းမကောင်းတော့မင်းကဘေးတင်သွားမေတာဘေးတင်ဆရာကလေမေဘေးစမောဆွဲခင်းရှိတယ်ဟေးအဲ့ဒီရင်အစ်တလားဟိုပီတူလားကွန်ပျူတာဂိမ်းလားဘာကြီးအော်ဘာလို့ရှောက်မင်းနေရလဲအမေပဲစမောဆွဲကင်းဆိုအော်စမောဆွဲကင်းဆိုတာမင်းပြင်နောက်ထပ်မင်းမယူကင်းရှိရဲလို့ပြောတာတားရဲ့အော်အမေရလဲဗျာမဖြစ်နိုင်တာအော်ဘာလို့မဖြစ်နိုင်ရမှာလဲဘေးအတက်ကလည်းကြီးနေပြီနော်ပြီးတော့နှစ်ဖူးကြီးကလည်းပြောင်းသေးတယ်ဘေးမင်းကြီးရဲ့စိတ်ဝင်စားမှာလဲမေရဲ့တားရဲ့မင်းဖေကလေအမေနဲ့ကြိုက်တော့တော့မှနောက်ထပ်ရီစားတော့ကိုအပိုထားတာအဖေကအဲ့တော့လုံးဝမယုံဘူး။အော်ကို့ကိုကြားချောင်းကို့အတိဆုံးမှသားရဲ့။မေရလည်းဗျာဘေးရင်နေရတဲ့အရေးဆိုဘာမှမဟုတ်ဘူး။ပြီးတော့ဖေကရင်တော့ရှုပ်ခဲ့ရင်တော့မဒီချိန်မှာလုံးဝမဟုတ်ပါဘူးမေရ။အော်သားမသိပါဘူးသားရဲ့။သွားပါမေမေစိတ်ချမ်းသာသွားပေးစမ်းပါ။ဟာအမေရတဲ့အချီလဲဆိုကို့ကိုချီရမှာလေဘလို့လို့ပြီးတောက်လာချီခိုင်းနေရလေ။မဟုတ်ဘူးဘေးနေဆရာပြောတယ်တနေ့လာသားချီပေးရမယ်တဲ့။သားတနေ့လာသားလေသားချီပေးအဆင်ပြေပြီသားရဲ့။သွားချီမှာသားရဲ့။မေရလည်းဗျာ။ကလုတ်ပါသားရဲ့မေမေစိတ်ချမ်းသာသွားပြီးတော့ရတဲ့အချီပေးစမ်းပါ။ကဲဘေးဘေဖျားမချီရပါလေရတယ်ဘေဖျားမပဲချီချီတကိုးကြီးဖျားတဆူဆူဖြစ်ရင်ပြီးရောမာချက်မာဒီမဘယ်တော့ကွာဟုတ်စရေပန်းနော်ဟုတ်ပါလေအမေကရရချီခိုင်းလို့လေဒါဖျားမလာချီပေးတာအော်အဲ့ဆိုတော့သွားပါပြီ။ထားလိုက်ပါ။အိုးဘာဘာဖြစ်လို့လဲ။အိုးဘာဝင်လို့လဲ။ဟိုပြော့ပါ။ဟိုအဆောင်တော်ကတော့အခုညတောင်းမလို့ပါပဲ။အခုတော့သူများလည်းရေရလာချေတာဆိုတော့ဘာမှမဟုတ်တော့ပါဘူး။ဟ
อ๋อหลุมเลิกบ่เนอะกูญีลูอ่ะสิเปียวบ่อะตะไหนตรงนี้โหลูอ่ะสิกูญีไปบ่เนาะเปียวบ่ชินจี้อ่ะขยามมาเฉิงเนี่ยเลยอ่ะล่ะชีอ่ะอ๋อขยามมาตะเปรบ้านชิมเหมือนเทนโหลลาแกอ่ะเฉิงอ่ะเลยเซมิเนี่ยไปลูอ่ะดิยามมาตะเปรบ้านชาไม่ตื้อโหลทุกข์อ่ะอ๋อหลุล่ะโหเมียอ่ะ มีเรียนอะไรมีเป็นสมองสักกี่ชิ้นตัวบ่มีสิทธิ์ท่านน้องตัวไปซะมาฮ่าๆๆดาเมียเปียอเมียเยเดียไอ้เราได้อีมจิมาเลยอยู่อะไรเปียตะเกียบ่ล่ะตะเกียบ่ล่ะวันน่ะไล่ตาชิซื้อๆติมานะจ้ะบาดิถ้าแน่สุลิซื้อๆติมาเลยโหลเปียว่าหนักค้าชิ่นะหนักค้าเอออ๋อพุ้งเจ้ามาตรงอ่ะนี่ โอ้ปุ้งเจ้ามาเราไอ้บัวดีไปไอ้บัวดีไปกูคงหมดเลยนี่ปุ้งจ้าล่ะรู้จังว่ากูเข้าอยู่ยังไม่แก่อ๋ออะหลุล่ะอือรอดิจีเนี่ยมันไม่มีผิดตัวอ่ะซอรี่เนาะยังไม่ได้ตาเลยทีเนี่ยอะสุไอ้นี่อย่าเรียกเทียมมาเลยตั้วไล่ไปมาโอเคตะตาไม่ใช่มาให้สั่งจับไปอ๋อโอเคๆๆตั้วไล่ไปมาเยอะมากเลย ก็เบี้ยเลยล่ะเดี๋ยวว่าเสร็จแล้วจะมีอะไรนะนี่มันนามแมวมีจริงๆป่ะจริงๆเลยขอเลยล่ะอ๋อโอเคโคตรนามแมวจอมาตะลุงโอเคกูก็ไปเลยนะเนี่ยอ๋อดีลุงนี่มาเหรอโหซาวาไล่นี่แหละดิอะอูเซนน่ะป่ะโหอะเต็งงานนี่ใกล้อะเต็งงานนี่ลาโอ้ยล่ะโหเต็งงานเป็นรู้แล้วสิแหละโหดิฉันเราจะอยู่โอเคถ้าน่ะเลยนะกูไทม์มาโอเค ดีตังอ่ะดีตังอ่ะเหรอดีตังอ๋อดีตังอ่ะนะป่ะอ๋อนะป่ะครับมาเลยครับอ๋อเอ็มอ่ะส่งเงินจอดเนี่ยครูรอ10บาทแล้วสิเมีย5บาทฉันเอามาป่ะครับเข้าหน้าบ่ทำไมไม่ซื้ออ๋อดีตังอ่ะอะกองทุนเนี่ยโอเคเดี๋ยวบลาดีตังอ๋อ อ๋อจ้าบาเลยกูจ้วนนัวรอดิอดุเดนเนี่ยปัดตะไลจะย้อพี่ดาไปรอมาแล้วมาดูโอเคดีดาเดี๋ยวมาครับตาดิบิโอเคขึ้นมาเลยนะครับอ่ะจ้าบา เนาะนั่นเนี่ยลำเนี่ยงานนี่ยืมไปมาพุ่งงาบ้านสังกัดชีกูอ้าลุเชยเดี๋ยวน่าจ้วยเลยบ้างอ่ะอ่ะลุยยืดแล้วเนี่ยบอกว่าสูดูว่าเว้ยยังหูยังหลับอือกูจะสลายไงบ้างกูสุดละไอ้ด้านเนี่ยมันน่ะไม่ได้ไอ้อ่ะดูอ่ะเนี่ยเตียกูเลยโน่นหนองแล้วยามาใส่แท้มาแช่หมี่ตัวสูปี่สงมาสูคันซ่าโหเตียกูดิกูโน่นหนองเลยใส่แต่ขုံอ่ะเลยไอ้มันน่ะโดดเลยมะล่ะอ๋อเปิ้ลตะจันโน่นนี่ว่าอย่างซูชินเนี่ยกูยีดีไป
Aduh, betul itu. Okay. Oh, lagi apa? Lagi apa? Kau yang cium ni, aku demam ini nih cium. Kau dah mana? Lagi apa? Jitu. Kami. Di tengah ni apa? Baru kau. Oh, permalu malu. Tak boleh buat malu. Hei, kau nak apa? Wanita ni dah tahu. Kau tak pernah dilukai nasi dah apa? Mei, no kenal ini. Tapi orang sekarang so anak. Di jumpa senja jila biasa le. Di la, di semua malah. Cepat ni. Hok deh le, apa lalu le? Ayo, dekat rumah ada cium pihak tua ni. Oh, kau ah, yang ini mah dekau. ไอ้พี่รอไอ้กระดองปูซันเนี่ยแหละตาไล่มาหมดอะล่ะเจ้าไอ้ไอ้เจ้าน่ะตัวไอ้เจ้าตาพ่อมีหมูด้วยหูหรือซุ่มเพียงเนี่ยค่ะชี้จู้เมนูมาจังอ่ะสิดิโกสินนี่แหละกูรอห้องนี่รอดาเว้ยแกถ้าสู้ดีเว้ยพี่ตาติงอ่ะบาลัวมาเลยอ๋อเมียแหละพ่อเจ้าดูได้บ่อเมกูตัวอย่างได้ดิ
တကယ်တမ်းကျတော့တည်ရင်ဒါနာမျိုးစီရမှာနောက်ဘွားဒီပါတာနော်ရှူတဲ့နေရာမှာလေမေလှူတက်ဖို့လိုတယ်ဘာပဲလိုလိုစိတ်ပြတ်ဖို့လိုတယ်စိတ်မပြတ်ရင်အမေငရဲကြဘုံကြီးစီကိုစောက်ထိုးလို့ဩငါ့ရဆရာနားလို့နေတယ်နင်းနေတတ်တယ်နင်းနေတတ်တယ်ဒီပါတရားလေးပါယတနာပြာမဘာလို့မှတောက်ခတ်တဲ့ပြည်လို့နေပြီဖြစ်ပြီမေတ္တာဘုရားနေပန်ချက်လာပြာလို့ရဲ့ဘုရားပါလို့ရှင်ပြာအဲ့တော့မိမိတို့ကခဏဗဒရားထင်ရှားဖြစ်ပေါ်လို့ကုသိုလ်ပြုလာဆိုပေမဲ့အခုအာလုံးသောဘုရားပါလာကြီးအလိုရှိတဲ့အသက်ရှိခြင်းဆင်းလာခြင်းတော့မရဖဲနဲ့ဟိုကျင်းနာခြင်းသိခြင်းကိဟာနိဗ္ဗာန်ရောက်အောင်ရောက်နိုင်တဲ့ကုသိုလ်ကိုဖြစ်အောင်မိမိတို့ပြုတတ်ရမယ်နော်အဲ့လိုပြုတဲ့ကုသိုလ်တွေကလည်းဉာဏ်ရှင်ပြီးတော့ပြုတဲ့ကုသိုလ်မျိုးဖြစ်ပါတယ်နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီတန်လျာထဲမှာတကယ်လို့ဘုရားအသက်ရှင်တဲ့ပုဂ္ဂိုလ်ဆင်းလာတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဆုတောင်းပြီးတော့ကုသိုလ်ပြုရင်ဒီတန်လျာထဲမှာဒီအိုးရင်းနာခြင်းသိခြင်းဆိုတဲ့တရားတွေခံစားရပါလို့ဒီလိုဆုတောင်းပြီးတော့ပြုလိုက်ရမယ်ตัวละจีนไหนน่ะบ่ดีมาเลยตะโกล้นชุยนี่เปลี่ยนพี่แล้วบลูเนี่ยมั่นโหไม่ตีล่ะโหพี่รอเย็นซี้อ่ะพี่อ่ะแล่แล่จี้โหเว้ยขึ้นน่ะเลยเบยน่ะก็ท่ามั่นโหไม่ตีอูเพชรเย็นซี้แล่ซ่าตรงอ่ะจ้วงปอกเลยเว้ยแท้เนี่ยเบยอ่ะตาไม่ปอกบ่อูพี่โหแม้มาอย่าเลยตู้ปอกพี่แล้วเลยไม่ปอกตัวโหเนี่ยขัดดีๆเนี่ยถ่ายอีล่ะพี่รอตู้อีตัวเนี่ยน้ำห่อเนี่ยท่านเนี่ยဟိုရင်ကြီးရဲ့ပြရောဟိုအိုင်ရကိစ္စကိုမပြောသေးလေဖြူဖြူကဘာမှမပြောပါဘူးရင်ကြီးကကျွန်းကျောင်းနေပြောပြထားရယ်လေကျွန်းကဖရားတရားကိုလိုက်စားတယ်အဋိဋ္ဌံနေပါတယ်ဝင်တယ်လို့ပြောပြထားတယ်အဲ့တော့ဖြူဖြူကတော့မှကျွန်းကိုသူနဲ့ဖရားတရားကြောင်းပြောဖို့အိမ်မလာခဲ့ပါဘူးနဲ့ဖိတ်တယ်ဖိတ်တယ်လို့ရှင်တော့လာမှာပေါ့ဟဲ့ဖရားဖိတ်တာတော့ဟုတ်ပါပြီရင်ကြီးရောဟုတ်မဖိတ်ဘူးလားရင်ကြီးကလည်းဖိတ်ပါတယ်မောင်ရဲ့နဖျောက်သူကျောင်းမှာပါဗျာမင်းကငငယ်ရွယ်ရွယ်နဲ့ဖျားတရားလိုက်စားတယ်ကြီးညိုတယ်လေးစားတယ်ဆိုတာကြားရတော့ဝမ်းသာတယ်ကွာဘာဖြစ်လို့လဲဆိုလို့ရှိရင်အခုခေတ်ကမင်းတို့လိုအရွယ်လေးတွေကတောက်စားမူးရစ်ကလတ်တယ်ဒါနဲ့အချိန်ကုန်ကြတာမင်းကြတော့အဲ့လိုမဟုတ်ဘူးဆိုတော့ကွာမျိုးစိမှန်လို့ပင်သန္တာပေါ့ကွာနော်ဟုတ်ပါဘူးဟိုကြည့်တယ်ကွာမင်းကမိကောင်းဖခင်သားသမီးဆိုတော့ဦးကတန့်တယ်လူငယ်တဘာဝပြောချင်ပါချင်တာလေးတော့လည်းရှိတာပေါ့။ဒါတိုင်းပဲကျွန်တော်ရဲ့စိတ်ကိုကျွန်တော်လိုမလိုက်။လက်မခံ။ကျွန်တော်ရအောင်ထိန်းချုပ်။ဟုတ်ပါပြီ။ကျွန်တော်ဖီဖီနဲ့အေးစီစကားပြောမယ်။ဟုတ်ကဲ့။မောင်ရင်တို့ကိုမေးရအောင်။ဟုတ်ကဲ့။အခုတို့နေတဲ့ဟိုတို့ကိုယ်ပိုင်နဲ့ဂေါရမမြတ်စွာဘုရားပွင့်သွားတဲ့ဟုတ်ကဲ့ဒီရက်ကဘာကြောင့်လို့ခေါ်လူလူလေးပါဦးရဲ့အရှိတောင်းအာရှကျွန်းဆိုဟမ်မမဝလို့လားဦးဦးကဘောင်မေးရတယ်ဒါမှမဟုတ်ငါမေးတဲ့ဥစ္စာကဒီလိုကဟုတ်ဟိုတို့ဘောရမမြတ်ဆိုဘုရားပွင့်တဲ့အရတေတာတို့အခုလက်ရှိနေနေတဲ့ဥစ္စာဇဘူရီပါလက်ရတောင်ကျွန်းလားမြောင်ကျွန်းလားအရှိကျွန်းလားအနောက်ကျွန်းလားအဲ့ဒါဝင်တာဩဩအဲ့ဒါတောင်ကျွန်းเออตู่ยังเหรอครับมีตลอดลีลาตาวุญญาเลยโอเคบาตานี้สออะไรโนตัดเด็ดชิชูลีลาไหนมากกว่าเมบูตุเรยอมสุรเปียวเปียวโอเค
စကြောရင်းမင်းဆိုတာရှိတယ်တော့ပြောမယ်ဆိုလို့ရှိရင်တော့ပါစကြောလာကြီးတစ်ခုလုံးပိုက်ဆိုင်နေပေါ့အော်ဒါပေါ့အဲ့တော့သူ့ရှိကိုတို့ကျွန်းနေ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 အဲ့အဲ့နေရာတွေကနေပြီးတော့အုတ်ချုပ်တဲ့ဘရင်တွေကသူ့ကိုတော်တော်ပြီးတော့တမီးပနာဆက်ရတယ်ဩအဲ့လောက်ထိအဲ့ဒီလိုပနာသွားဆက်တဲ့နေရာမှာဩတယောက်နဲ့တယောက်တွေ့ပြီးတော့ဒီဟုတ်ကတယောက်ကြည်ရင်းတယ်လေဥတက်ပြီးတော့သိကြတယ်ကွာဘာဖြစ်လို့သိရလဲအဲ့လိုလေကွာဩတို့ကတောင်ကျွန်းကဟုတ်မျက်စိရဒီမှာရှိတယ်ဟုတ်ကဲ့နားဒီမှာနှာခေါင်းကဒီမှာဒါမင်းလို့တင်းပြင်းကျွန်းကလူတွေကြတော့ဟိုနှစ်ဖူးမှာပါဇက်ဖြစ်နေလည်းဖြစ်နေပါလေဟာလားဟုတ်တယ်ဟုတ်လားဟိုတို့ပါဇက်နေရာမှာသူတို့မစင်စွန်းနေနေရာလည်းဖြစ်ချင်ဖြစ်နေမှာပေါ့ဒါပေါ့အဲ့တော့ဓမင်းခွန်တော့လူကြီးဖြစ်နေဟောဆိုတော့ကိုကြည့်ပြီးတော့ဘာမင်းစဉ်းစားစဉ်းစားကြည့်တော့ဟေးဘယ်လောက်ရည်စရာကောင်းလိုက်မလဲဆိုတာဒါပေါ့ဥပမာပြောမယ်ဆိုလို့ရှိရင်တော့ကွာဟိုတို့ဣတိဓဝါတို့ကြားဘူးတယ်မလားဟောကြားဘူးတော့ဟေးအဲ့ဒီလိုပဲ तू လည်း तू ဂျိုမှာတော့ဒီတရဝါကရှိပြီးသားလေဒါပေါ့တို့လည်းပဲတောင်ကျုံးကတောင်ကျုံးကဂျိုတွေလို့ပြောလို့ရတယ်ဗောတို့တွေကြားတော့လည်းပဲဒါပေါ့ဟုတ်ကဲ့เออกว่าเออแม่งอ่ะทุกข์มีอ่ะนะแล้วก็มาเอเจนซุเนี่ยไปเนี่ยเอเจนซุเนี่ยเอเจนซุเนี่ยก็ชิ้นดองโหดเลยไงโหไอ้มาฮาฮาโดพลันโดဆိုလို့ရှင်ยีดองแค่0 degree อ่ะตลอดเอ๊ะเลยแม่งไอ้ไอ้เอได้ชั้นในเนี่ยงาเมยน่ะหมดกูเนาะอ๋อตีเลยเมยนี่ลูกရှိခဲ့တိုက်ဟဲ့ကမင်းငါပြောတဲ့ဥစ္စာအေးချမ်းတဲ့နေရာဆိုတော့တရားရိပ်ဖျားရိပ်ဒီမြောက်ကပြောတာအော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟိုတားမိွားလို့ပါဖျားဖေကားစင်းနေပြီလို့ဟာဘာပြောလဲစေယုံတို့တင်လိုက်ရဟေးအသက်တော်မမီဂျမမီအဲ့ဒါသားကူလာဘူးနော်ဟုတ်ပြောပြောပြောဆန်းတော့ကူရပါဟုတ်ပြောပြတဲ့တဲ့ပြည်နော်ရှင်းပြပြီကိုတကယ်ပြောတာရင်ကြီးရရင်ကြီးဖိနေစကားပြောမယ်စားလေကြားဖိနေပြေးပြီးနိုင်ပလိုက်ချင်ကြည့်ကြည့်ပြနေစကားပြောရတယ်တကယ်ကိုငရဲကြနေလို့ပဲဘယ်ဟိုးမှလည်းပတ်ပြေးလို့လည်းမရဘူးတော်သေးတာဗောအခုအမေစီကလေဖုန်းလေးလာတာအခုတော်တော်အသက်ရှူချောင်သွားတာအဲ့နဲ့ပဲတချိုးရဲထပြီးလစ်ပြေးရဲဆိုတာဩော်ဘာပြောကောင်းလဲနောက်ကြတဲ့ခြေတော့သစ္စာပေါ့ပဲခဏောင်းတဲ့တိမ်မှာတသားလေးဖြစ်အောင်ပြေးတာဟိုကိုအမှန်တမ်းဝင်ခိုင်းရတယ်လေရှင်ကြည့်ဖေပြောသလောက်ဖရာတရားအကြောင်းတွေကိုမသိဘူးတိတ်လည်းနားမလည်ဘူးဘောကလေရှင်ကြည့်ကိုတွေ့ကျင်လို့တာအကြောင်းမသိအကြောင်းရှားပြီးတော့ရင်းကျင်းမျက်နှာလေးမြင်နေလို့ဘော်ဒီကိုလားလာနေတာဒီလိုပြောတော့ပါရင်းကျင်းရှင်ကျင်းကိုကိုရမ်းချစ်တယ်ကိုလက်မျက်နှာလုံးနဲ့ကိုချစ်မိနေတာပါဟုတ်ကျောင်းကလည်းတရားပေါ်မှာရေးစားစကားလာပြောနေငေးကြည့်ကုန်တယ်ပါဟာရှင်ကျင်းကလည်းဟိုတရားပေါ်မှာရေးစားစကားပြောတာနိတစ္ဆာဆိုပြီးသားတော့ဖြစ်သေးတယ်ဟုတ်ဘူးလားကျောင်းလေဘာပြောနေမှလဲမသိဘူးရှင်ကြီးရှက်တာမသိဘူးအဲအဲရှက်တော့လားရှက်တော့လားရှက်တာလေးတော့ရှက်စရာလေးအဖေရှက်အဲ့ဒီညလာတာဖယားထွက်ပြေးရင်ဖယားပြစ်မဲ့ပုဂ္ဂိုလ်ဟောလေးသိတတ်တာအဲ့ချိန်ဖယားမပြစ်သေးပါဘူးဟမ်ရှေ့မလုပ်လို့ရပြီတကယ်ဆိုရင်ကြီးလို့လေကွာဖက်ဒရယ် US Open ပေါ်လာနေတယ်။ဩဖေးရလဲဗျာ။တတိမတရားနာနေလေ။ဟိုအဖေလဲရုံးပိတ်ရလေတရားနာပါလား။နော်။ဖေးကငါ့ကိုဆရာလာမလို့ပါနဲ့။ကြီးကြီးကျယ်နဲ့ကွာ။အိမ်မှာစွန့်ခံကြောက်တဲ့ကိုတော်သုံးမတော့အဖြစ်ရှိအောင်လောင်းတာမဟုတ်ပဲနဲ့။ဟမ်။မင်းကတရားဝင်မလား။နောက်မှဖုန်းလည်းရပါတယ်ကွာ။ဟိုမှာ live လာနေတာကွာ။လာလုံးလေးကြည့်အောင်။ဩဖေးရလေ။တတိမတရားနာလို့ရန်ကိုကောင်းနေပြီဗျာ။ဟိုပြီးမှကြည့်ပါဗျာ။ဩဒီသားမနဲ့ဘာလဲအဝေးမတက်ဖြစ်နေကြရလဲ။ဘာဖြစ်ရမလဲမေ။တားရီမှာတရားနာနေ။အဲ့အဖေကတန်းနစ်ပွဲကြည့်မေပဲလို့။哦အကိုကြီးကလည်းဟုတ်သားပဲတားလေးတရားနာတာနားပါစေဟာအေးပါအေးပါဖေးအားပြင်မဲ့အုံနေခဲ့မင်းသားကိုဒေရှာဒီလူဆိုင်ကြီးထားအောင်နော်ဒေရှာငါတို့မသိပဲတောထွက်သွားဘူးဟာကိုကြီးကလေနာနာတားလေးဆက်လာဆက်လာဟုတ်ကဲ့လူကြီးလေလူကြီးလေ
ပြောခက်တယ်ဓမ္မအားနည်းနေလို့ဘောတင်ပါဗျာအိမ်မှာဆိုရင်ပရိသတ်ခါဆိုင်အနည်းဆုံး3နာရီလောက်ကြာတယ်လေ။ဟောဒါတော့မှရင်ကျေးကိုအားလာလို့နော်။ရင်ကျေးပြီပြီလား။ရမယ်။ရင်ကျေးအခုဖျားပြင်ဘက်ကိုရောက်ပြီနော်။ဟိုဖျားအတွင်းထဲမှာမဟုတ်တော့ဘူးနော်။ဟုတ်တယ်လေ။ဘာဖြစ်လို့လဲ။ဟောဘာဖြစ်ရမှာလဲ။အရင်တစ်ခေါက်တုန်းကလေဟိုဖျားပေါ်မှာရေကားပြောလို့ဆိုပြီးတော့ရှင်ကြီးကဆက်ပြီးထွက်ပြေးသွားတယ်လေ။အဲဒါကြောင့်ဟိုဖျားပြုံရအောင်ခေါ်လာတာ။အဖြေတောင်းမလို့ဟိုဆက်ပြီးတော့ထွက်မပြေးရဘူးနော်။ဟုတ်ကဲ့ပါရှင်ကြီးရေ။ဟိုရှင်ကြီးလေကိုချင်ချစ်တယ်မချင်မချင်ဘူး။ဟိုတီးကြလေဖြေးလေးတစ်ခုတော့ကိုပြောပါရှင်ကြီးရေနော်။နော်လို့ပြောပါရှင်ကြီးရေနော်။ကျောင်းကတော်တော်ဆိုးတာပဲ။ဩရှင်ကြီးကလေဖြေးတောင်းတော့ဆိုးတော့မှာမဟုတ်လား။နော်ပါလို့နော်ပါရှင်ကြီးရေနော်။ဟုတ်ကဲ့ရေနော်။ဟုတ်ပါရှင်ကြီးစဉ်းစားထားပါလား။ဟေးစဉ်းစားထားတယ်။အဲ့ဒါဆိုလေပြောလိုက်တော့လीပြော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 အဲ့ဒီလိုလေမနှက်ပြန်တနည်းအားမှာရင်ကြီးချင်နိုင်လေအင်းအဲ့ဒီခါကျရင်ကြီးစိတ်ခဲရှိရာကျောင်းပြောမှာပေါ့ဟာမနှက်ပြန်တကယ်ပြောတာနော်ဟာစိတ်ကစိတ်ကြဘယ်လိုလဲချိန်နိုင်တဲ့နေရာကိုလीမရောက်ရောက်အောင်ဟိုလာခဲ့မယ်ဟုတ်အဲ့ခါကျရင်ဟိုကုလိုရင်နဲ့ဖြေလေးရပါစေလို့တခါလေးဆူတောင်းထားလိုက်နော်ရင်ကြီးနော်ရင်ကြီးလည်းဟာမဆောင်တတ်ပါဘူးမနှက်ပြန်ရင်ကြီးစိတ်ခဲရှိရာကျောင်းပြရပါဟင်အပြည့်လိုချင်းဖုံးယူရမယ်ဟုတ်လားဟာရှင်ကြီးကလည်းအဲ့လိုမနောက်ပါနဲ့ကိုကလေကတုံးနဲ့ဆိုမလောက်ဘူးဟိုနောက်တစ်မျိုးလောက်လေကြောင်းပြီးတော့ပြောကြည့်ပါနော်ရပါဘူးရှင်ကြီးကရင်ကြီးချစ်တဲ့သူရင်ကြီးကိုယ်တိုင်ရဟန်းခံပေးပြီးတော့ရဟန်းတာရကမလို့ချင်ဟင်ဒုက္ခပဲဟိုထူးထူးခြားခြားစိတ်ကူးတဲ့လူနဲ့မှလာတွေ့နေတာလောက်ပါကျွန်းရယ်ဆက်ရက်ဖဲပါရင်ကြီးမှာကျုံးစိတ်ချမ်းသာမဲ့ဖြစ်မျိုးရှိပြီပါ။ဟုတ်ဆယ်ရက်တောင်ဝေးရမှာ။ဟော။ဟာလေ။ကျောင်းရင်ကြီးကိုမချုပ်ဘူးလား။ချစ်တယ်။ဘယ်လိုပြရလဲသားရဲ့မိဘတွေမပြောမစုံနဲ့ကွာ။မင်းဟာလေ။အကိုဘယ်ရနေမင်းဟာလေလေဦးစင်းဖြစ်နေပြီလေ။ဟော sorry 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 ကိုရောကိုရောကိုရောပြောပါဗျာကိုရောပါဦးစင်းကိုရောဦးစင်းကဘလို့ဖြစ်ပြီးဂျုံဆိုင်ကြီးဖြစ်သွားတယ်ခင်ဗျာတပည့်တော်ဝင်ခန်းတော့အပြင်ညင်းညင်းနေပြီးတော့အခုတော့ဆိုင်မစင်ပုံမစင်နေချေလိုချင်လို့ပါဒကမာကြီးရဲ့ဟမ်ရှင်အော်ဦးစင်းရောင်းသွားလို့ပါဒီလိုဒကမာကြီးရဲ့ညင်နွမ်းနေတဲ့လူလောကကြီးထဲမှာဖြည့်သိမ့်ဖို့နားခုဖို့အတွက်အေဂျင့်ရဲ့နေရာတစ်ခုရှာကြည့်လိုက်တော့ဦးစင်းသာသနာ့ဘောင်တွားတွေ့ရတယ်ဒကာကြီးဒကမာကြီးခင်ဗျာလောကမှာအေးအေးချမ်းဆုံးနေရာချင်းတောင်ကိုရေခဲလိုက်တော့မဟုတ်ဘူးနော်။ဟုတ်ပါ။ဖျားရိတ်တရားရိတ်ကသာနေအေးအေးချမ်းဆုံးပဲ။ဟုတ်ပါဗျာ။
Okay, okay, okay. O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 kay, Tennis boy, you need a gym, you know. Oh, yeah, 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 yeah. That's not only what I want to say. Mama, yeah, we use a good man, you know. We are the legend, yeah, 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 ဟုတ်ပါတယ်ဗျာဟိုဦးစင်ရောဘယ်နည်းလောက်ဝင်ပါလဲဗျာအင်းအနည်းဆုံးဦးစင်တစ်ပတ်ဆယ်လောက်တော့ဝင်ကြည့်လိုက်မယ်ဒါသနာဘုံမှာပျော်တော့လောက်ပေါ့ဦးစင်9နှစ်10နှစ်လောက်လည်းဖြစ်ပြီးသွားလိမ့်မယ်ပျော်လို့တော့မရဘူးဟောကောင်းပါတယ်ဗျာကောင်းပါတယ်ဗျာအခုရောဦးစင်ဘာများလိုအပ်ပါသေးလဲဗျာတပည့်တော်ဘာများလုပ်ပြရအောင်လဲဗျာပြည့်စုံပါတယ်ဒီကမကြီးဦးစင်အတွက်ဘာမှမလိုပါ เกต้าบาซาจินเลยมิมิบาเฉ็ดจูยามเลยเปียวงาต้าตาตนาบองมาเซยจิตองหุ่ละดาสรมิมิเปียวสุดามาปอถ้ามาซู้บัวพี่ๆตองเลยไอ้หลอกเย็ดสิบ่วินไหนอูตาโจจูบาเลยว่าตาตะเกต้อบาเลยตะลอกก็รอปะๆเลยบาจ่องมาซาเยซาเลยกามาลีเดียวก็เลยจูอุเซ่นั่วลงสิไปไล่บาสรลาไปตัวดาอ๋อเย จ้องရှင်เจพิจิตรเนี่ยสันนาโอ้ผิดไปแล้วด้วยจ้องเจซุติดมาเลยมะนะเพียงชวยเนี่ยบันพยาโอ้9นาทีหลอกลาแกบาจ้องโอ้ရှင်เจจิตไปเอ๊ะရှင်เจวันดาอีละยินดีเอ๊ะ ကိုယ်ဆိုရင်ကိုရိုနီယောက်ကတရားဝင်ချစ်လင်များတွေဖြစ်သွားပြီနော်ဘာတွေပြောနေရလဲဟင်အော်ဟုတ်တာပဲကိုရိုနီယောက်ကဟိုတရားဝင်ချစ်သူတွေဖြစ်သွားပြီလို့နော်ဟဲ့ရှင်ကြီးရှင်ကြီးကိုလေကိုရှမ်းအောင်ချစ်တယ်တိလားဟဲ့တော့ပါဦးဒီမှာအသက်ရှူပြက်နေပြီအော်ဆေးလုံးလုံးဖုံးဝဲခဲ့တဲ့လူတွေနဲ့ပါအားနာဘူးနော် ကိုကလေအမေတို့ဝတ်ခံတာတော့မဝတ်တဲ့အောင်ဘူးရင်ကြီးကဝဲဆိုတာနဲ့ချက်ချင်းဝတ်ပလိုက်တာဟဲ့ဝင်ကြီးကိုဘယ်လောက်ချစ်တယ်လို့ပြောပြောပြီးပြီလေစာရလို့ဒီရောက်လာမဟုတ်ဘူးလားမရောက်ဘူးကွာကိုကလေဟောဒီနဲ့ခံလိုက်ရချစ်တယ်လို့ပြောတာကြားချင်ချစ်တယ်တကယ်ပြောတာနော်ဝမ်းသာလိုက်တာဘလို့ဖြစ်နေလဲဖျားရှိမှာဘူးဟုတ်တာပဲအဲ့ဆို ดูชินะกอฟฟี่เซ็นเอาดูมั้ยเนี่ยอ๋อเสร็จมื้อเย็นจ๊อลาวิลาวิอไปมั้ยเฮ้ย จริงๆอ่ะบลูผิดตัวเลยเสี่ยลี้ก็เสียงซูบาเลยเนาะหึไม่ซูเว้หนิมะล่ะซูเด้ซูเด้เนาะโหตื่นเลยอัจฉิลี้ဆိုပြီးပြေးဖတ်မလို့จั่นစီထားတာဟိုအခုအัจฉิลี้ကနေဘယ်လိုလုပ်ပြီးเสี่ยลี้ဖြစ်သွားတာဒီတော့ဟိုစကားပြောရင်လေလေကိုကလေကိုကလေလို့ပြောမလို့အခုတော့တပည့်တော်ကလို့ပြောအောင်လို့ဖြစ်နေပြီကဲဘယ်လိုဖြစ်သွားတာဆရာလေးရေပြောစမ်းပါဦး ဒီနေ့ကတပည့်ရဲ့မွေးနေ့နဲ့မွေးရတိုက်လို့ဖေလေးကသူ့ကိုရအောင်အမှတ်တရလည်းဖြစ်သွားအောင်လို့ဆရာလေးဝတ်ဖြစ်လိုက်တာပါ။ဟွန်းမစိုးပါဘူး။မွေးနေ့မွေးလာလေဒီနေ့မှလာပြီးတိုက်ရတယ်လေ။ဟုတ်ကဲ့ဆရာလေးဟိုတပည့်တော်ကလေဒီဂရုံးနဲ့ဘယ်လိုလုပ်အောင်မှာလဲပြောအောင်။ခဏဆောင်ပါဦး။ဆရာလေးကတက်တလုံးဝတ်တာမှမဟုတ်တာ။လူပြန်ထွက်လာအောင်ပါပါ။အော်ခဏတော့ဆောင်ပါ။ဟုတ
กูบลาวดีแทบไปซ่องหอมมาเลยแกเสียเลี้ยวโอ้
ဘယ်နဲ့ရွက်ဖို့စိတ်ကူးထားလဲဟင်ပျော်သလောက်လေးပါပဲဒါဆိုသိမ့်နေကြပါဘူးဟင်ပျော်သလောက်ဒီဟာရက်ဆက်ပါပြီဆရာလေးရဲ့ကြည့်ရမလားဟေ့ဟင်စပယ်ရမ်ဘူးဘာလို့မလဲဟိုလိုင်းပြောင်းလို့လို့ဒီမှာတရားနာနေပြီကွာအဖေကဖွေးကြီးမလားဟိုပြီးမဆက်နာပါလားဟိုညလေဟိုမန်ယူနဲ့အဗာနဲ့ဘွေလာဝရတယ်ပြီအတော့မကြည့်လိုက်ရတော့ကိုယ်ကြီးလေးပြန်လာပြနေတယ်ဟုတ်ပြီနော်ဟင်တရားနာတာကိုပိတ်ပင်ငရေကြည့်တာတယ်နော်ဟာယေမင်းနဲ့ဇေယျကိုမှဇေယျဟုတ်ဘာလို့မလဲဟိုဇေယျလိုက်ခဲ့ပါဆိုမှမိမိအဖေါ်ခေါ်တာပေါ့မေးသေးရောအေးသေးတာနေမကောင်းလို့မိမိကလက်နာနေပြီးချင်းတော်ကိုမဆွနဲ့တော့ဘူးကွာလက်ကဲနော်ဟာမိရလည်းဗျာဇေယျကိုမလိုက်ချင်ပါဘူးပြင်းစရာကြီးပြန်နဲ့နဲ့နေပြီဟာရေလက်ခဲ့ပါသားလေးပါပါလေမနေနေတော့လို့ရှင်မိမိလိုချင်တာမိရပဲနေနေလေဒါပါငါသားလေးပါပါလေဟောဒုက္ခပါပဲဗျာဘောလုံးဝဲကြည့်ကြတာလည်းပေးမကြည့်ဘူးအခုမှတရားနာတော့ဟမ်ဘယ်ကမင်းကပါပြောအုံးမှုမှုဇေယျပြန်လာမှဘောလုံးဝဲကြည့်ကြည့်မယ်လို့ဝိနည်းဝိနည်းဆိုတာကတော့ဒေသနာအစရာပြောရင်သူကအာနာဒေသနာပေါ့မမစက်သားတွေရမယ်စက်သားတွေအလေးပြည့်ရေလူလေးရမယ်မမအိုက်ပေါင်လေးချိန်ပါတရလားဟုတ်ဟောလေးဟောဆက်တဲ့ထုတ်အာလူလေးယူမယ်အာလူလေး50သားလားตาเลยอีตีดามาอะรู้ตาโขลาดาเนน่าอีซูบ่มทาซะมาเนะมิมิตาลีงาลีเนเนวะบีบีนอกขนาดขนาดนี้สอบขนาดนี้สอบแล้วจ๋าเลยยาเลยตะเอมาบาตาเองตะมีเอအန်တီဒီနေ့နောက်ကြရနော်ကဲဒီနေ့ပါယူမယ်စီပီကြက်လားဗမာကြက်လားဗမာကြက်ပဲယူမယ်50တာဟုတ်အန်တီပြအောင်နေရလေသွားမလီဟောဘာဘောင်းဘောင်းမေပါမနော်သမီးဟုတ်ကဲ့ဒါနော်တီးရရှင်ပါကိုခေါ်ထားပြီမလားဟုတ်ကဲ့ခေါ်ထားပြီပါမောဟင်းငါပါလားမေဟမ်ဟိုဒီနေ့မေစီတော့ပြီပြီဟမ်မနေ့ကသွားပြီပြီလေးသားရဲ့ဘယ်နှခါသွားရမှာလဲမေရလဲဈေးကိုနေ့တိုင်းမသွားရဘူးလို့ဖွဲ့စည်းဖို့အခြေခံဥပဒေမှာရေးဆွဲထားလို့လားဒီမှာမေဟင်းဒီဟင်းရသားငါဆိုတာလေလက်လက်ဆက်ဆက်စားမှကျမ်းပါရင်ညှို့ညွတ်တာမေလေးဈေးကိုတနေ့တစ်ခေါက်ပုံမှာသွားတင်နေနေ့တိုင်းတော့မသွားနိုင်ပါဘူးသားရဲ့အမေရေကတက်တာထဲမှာလေစက်သားတို့ငါတို့ကိုလေ၃ရက်စားတော့ဝယ်ထားတာ၃ရက်တခါမှဈေးသွားနေကြသည်မေဟွန်းဒီနေ့ဈေးမသွားမှသိကြတာမသွားတော့ဘူးသားသားဘာဘာစားကျင်လို့လဲသားစားကျင်တော့ဤဒီတာမှလိုက်ပြီစားကျင်လို့ရလည်းမဟုတ်ပါဘူးရငါလူတယောက်ကတနေ့တာစားတဲ့စားစာရဲထဲမှာအဟာရတင့်တင့်နဲ့ကယ်လိုရီတွေပြည့်ဝဖို့လိုတယ်မလားဗျตาอะไรจังไม่ပြောเนี่ยมันแน่มีตาบอกละมันแน่เปียอภิยะแหละตาบอกได้ตันหยอดไล่มานี่บาเนี่ยไอ้มานี่แกโลรีนี่ไม่กล้าอู
Kalori apa yang faham dia? Biar, tunggu yang sama cepat juga dia. Kita bawa sama, bunga sama ini, bawa kita ada. Oh, apa? Kau belum jam. Mai, cakap ye lu le ya me, mai. Lebih dia lebih me lah. Mai cakap apa bau ha? Cakap apa bau me? Pang dah ye, lah bau. Cakap apa bau? Apa bau? Mai, cakap ye lu le ya me, mai. Lebih dia le cakap ya me. ได้ยังไม่น้องอาเมบ่าวอาเมบ่าวมาจะเลยอาเมบ่าวโอเคอาเมบ่าวแล้วได้อยู่ไหมเลี้ยงเด็กยังไหมฮะยังกูเลี้ยงเท่าไหร่อันนี้ยังไม่เบาหรอกอ๋อเขาเดี๋ยวมาเบาอู้เขาไม่อาอู้ดูเขาหนาเนี่ยอะไรจะนอนด้วยอ๋อหนาเขาตาเป็นอันนี้หน้าเราหนาเนี่ย แต่ก็เลยที่นี่วิสุโลนุ่งเลยลุ่นลุ่นเฉยๆไม่ลุ่นไหนมาหรอกอย่าได้ไม่สุเลยลุ่นเลยตัวดุ่นน่ะจะตามยาวไหนนอร่าอาจารย์มุมยาดีอะไม่สาวไม่มีจะตามยาวปีนี้อ่ะอ๋อไปยุ่งเลยสิบีลาบมาจ้ะล่ะโอ้สิบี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 ที่เจ้าล่ะกูเหรอวะอันนี้อันนี้เนี่ยประมาณจะไปยุ่งเนี่ยกูกูไม่มาหรอกมั้งดิไม่มาหรอกไม่มาหรอกไม่ได้ที่เจ้าไม่ได้สิบีสิบีมาเจ้าได้ทักแกนะ ใช่ไหมครับโอเคแล้วจัดเอาตู้หน่อตู้หน่อเมย์ 没，没，没，他了嘞没，没。他，爸皮罗嘞，说到谁谁？谁多没嘞没？没谁么多啊？冬天冷死皮呢。没嘞，没谁么多啊？冬天死皮是吧？没么他嘞。嗯。没了，要弄爸皮。哦，没了嘞，爸皮嘞，大哥俺听不到，没有过来上班没？给他爸皮也听多啊？那明天得了啦。你说爸，我爸皮罗谁多啊？我这老弟在家里啊嘞，别亲谁得了嘞？嗯。 好多，没让我们领队部所有事的人，大爷提前先做了了哩，谁上偏帮你那边秘密啊里面？嗯，咋？你要搞哩啦？啊，没啊里边，搞嘛呢？嘛，大爷，没有这么一个不要的人哦。第一月就当二月，人人是啥嘛搞呢？几个这样的嘛，家一堆没有啥嘛搞呢？骗哪里？没得你的钱了，我谁做的呢？哦，这是搞的嘛，家务的路啊呗。我家务嘛不，他表屋里里面。 你来这段路了，没有没事了嘛不？你明明没事没多好。跑去了嘞？哦，明明等个你到路西里，一地道路我带我妹妹妈她比比，给，大力便宜着，明明来哎我们所有没事的嘞，大爷。没。哦哎呦没有没有没有。啊。路嘛来表路没下了。哼，没下了嘞，跑去了，过不断。 干嘛去？哪里去？妹妹啊，娘子。俺老婆让娘子留个口罩，那妹妹也没得去。我这当娘子干嘛？是呀。谁的那个样子也敞开呀？哎呀，人家哎，谁是别个娘子嘛？哦。还没有。谁的别个样子呀？啦，估计大哥变嘛不？好的。 那那有这边的也得做，这边的呀。嗯。那谁嘛？你是啊啦？这边龙子要你啦，咱先做啊的，毕竟有些资源。哦，有些资源，你这边需要也得做。哎，搞这种别差的嘛，对吧？好了，我出来了，朋友，我出来了，再好么好多，多几天啊。嗯。你飞到那嘛，当兵要有一下。我的那，毕竟。嘿嘿。 老李，你好。阿叔，老李，来。阿弟阿姨，
ညီဦးတွေဘဲနဲ့ကြာတယ်လေးဟင်းကိုချက်ပေးလိုက်နော်ဟုတ်ကဲ့ပြီမစွန်ဒီလေးတော့ပေးလိုက်အောင်ဟဲ့ဒီစက်ပေါက်ကြီးကဘယ်ရစက်ပေါက်ကြီးလဲကျုံးဝင်လာတာကျုံးဝင်လာတာဘာဝင်มาလဲမနေ့ကစားစားသားရေခြေသားကြော်ရေရှိရတာလည်းဘာဖြစ်လို့ခြေသားရေထောက်ဝင်လာတာလဲစားရင်လို့ပေါ့မေဟာစားရင်ရဲ့ခြေသားကြော်ကိုအောင်စားလေဟာအဲ့ခြေသားကြော်လည်းမစားရင်မဟုတ်ဘူးဒါလေကြက်ကိုရင်းစားရင်ဟမ်ဝမ်းမကြက်ကိုရောင်းရင်တော့ကျင်လာလို့အဲ့ကြောင့်မင်းအေးတီတော်လိုဝဲနေတာလေသားမင်းဒီအပိုင်းမှာနှစ်ပွဲရော်လည်းများဝင်ကြည့်သေးလားမကြည့်ပါဘူးဘာဖြစ်လို့လဲမသိပါဘူးနှစ်ပွဲဝင်ကြည့်ရင်လည်းကိုကြီးကြော်များပူးလာကြလားလို့ပေါ်ရီကပူးတာမဟုတ်ဘူးမေကြီးဒီရဲ့ပိုင်းတို့လေအချစ်နဲ့ကလေးပူးနေတာစသားရမယ်နော်စသားရမယ်နော်ဒါလေးကိုရင်အိမ်ပြန်တော့မှာစသားရင်နော်စသားရမယ်စီပြီး50လားအော်အကူအဒီကျော်နောက်ကြကြရနော်50လားမေနော်ညီမလေး50လားအေးစသား50လားနည်းအောင်လုပ်ယူမှာလားစသား50လားပဲရှိမှာဟမ်ညီမလေးညီမလေးရဲ့ဖောက်တယ်နော်အမအမြဲတမ်းဝင်ညီမလေးညီမလေးစီအကူအားပေးနေကြเนาะဟုတ်ပါရဲ့အကူတော့အနေကျူတော့ညာသွေးရဲ့ဖောက်တယ်ပါဒါပေမဲ့ကျတော့50သားပဲ50သားလောက်ပဲရှိရောဆိုဟိုဒီလိုလောက်ပါလားတယောက်အစိတ်သားစီခွဲယူလိုက်လေเนาะဟောမဖြစ်ဘူးမဖြစ်ဘူးညီမလေးရဲ့ဟိုအမနဲ့စစ်စစ်မယ်လို့ကလေဒီနေ့မှမန္တလေးကနေမိသားစုလိုက်လာကြမှာအဲ့တော့လေအမလေးကျသားလေးနဲ့အာလူးနဲ့စီပြန်လေးချက်ကြည့်ကြည့်လို့ပါညီမလေးရဲ့အမောက်ပေးလိုက်နော်ညီမလေးညီမလေးလည်းအကူအိမ်ကြောင်သိရတာနဲ့အခုအိမ်မှာလေနေမကောင်းတဲ့အဖွားအိုကြီးစက်သားစုပ်ပြုတ်နှိမ့်လိုက်လို့ကျွေးနေရတာပြီးတော့အဖွားကလည်းလေညီမလေးရောက်နေစက်ကိုမှစားတာအေးအဖွားသာတစ်ခုဖြစ်သွားရင်ညီမလေးတရားခံနော်အမလေးအကိုရတရားခံတော့မရှာပါနဲ့ဟိုဒုက္ခပါပဲဒီစက်သားပြဿနာတော့မဟုတ်တော့ခေါ်ပြီးတော့ဝေချမ်းခါမရောဖြစ်နေမင်းမလေးရကျွန်တော်လေးမှအရင်ရောက်တာပါခင်ဗျာဟုတ်ပါဘူးကျွန်တော်မျိုးအရင်ရောက်တာပါဟာကျွန်တော်အရင်ရောက်တာလေကုလီကမှပြောနေနော်ဟာကုလီကမှပြောတယ်အရင်ရောက်တယ်အရင်ရောက်တယ်ပြောတာဒါကျွန်တော်မျိုးသာလည်းရောက်တာပါမင်းသားလေးဒီကရင်ရောက်တာပါကျွန်တော်မျိုးရင်ရောက်တာဒီကရင်ရောက်တာပါကဲကဲကဲအငင်းဟွားမနေကြပါနဲ့တော့ဒီကမဟုတ်တာမင်းသားလေးရှိရောက်ရင်အဖေမထွက်ပဲပြန်သွားတာမရှိပါဘူးအားလုံးနှိမ့်ရတတ်တာဖြစ်အောင်စီစဉ်ပေးပါမယ်တယောက်ကလည်းသူရင်ရောက်တယ်တဲ့နောက်တယောက်ကလည်းသူရင်ရောက်တယ်တဲ့ဒီလိုညှိခုံနေကြမှဆိုရင်စစ်သားတရားစီရင်ခံကအဖေထွက်တော့မှာမဟုတ်ဘူးဒါကြောင့်မို့မင်းသမီးတွေပဲအမှန်တရားကျွန်တော်မျိုးကိုရှောက်တယ်ရောအမနိုင်ဗမလိုက်တန်ပြောရမယ်ဆိုရင်တော့နှစ်ယောက်စလုံးကပြိုင်လို့ရောက်တာပါဒါဆိုမင်းများတက်တာဖြစ်အောင်စီစဉ်ပေးရမှာပေါ့ဒါနောင်ယူလူနေကြတဲ့ကျသား50သားပဲဒီထုပ်ကိုစီးလက်မှထားပြီးတော့ဆွဲကြပြီးတော့နိုင်တဲ့သူယူစင်ပြသားကြပြီတော့ဒါဒိုင်လူကြီးမတရားတာ TK ကြီးတဲ့မှာဒါမျိုးတွေလာမလုံနဲ့တော့မရဘူးအခုဟာဒီကဟောဘာမို့စက်တန်း50သားပြီအခုရဲ့ဟိုအနီးရဲ့ယူရတော့အိမ်ရဲ့ဆိုလို့ဟင်းအောင်ကြက်နေဦးမှာဩဩဟုတ်တာပဲဈေးလာနောက်ကြနဲ့ကြက်သားတော့ဝယ်လို့မရတော့သွားတော့ဘူးဟာအခုအစ်မကြီးအယိုးရီယူရပါလားဩအဖွားကသွားမကောင်းဘူးအယိုးသွားကြည့်ရင်လုံးလိုက်မှာပေါ့ဟုတ်တာပဲတော်နော်တော你來了嘛你都不要你啊好聽我呗那你咧阿路沒對鬧下要的喏誒塞都沒洗了哇姑娘沒叫你要對啊沒叫你姑娘拉著到嘛信呢喏你搞不得過來不嘛
Wajah orang ini ni tegak betul. ก็เลยบอกว่าไม่ดูเลยไม่ดูกูเชื่อใจเด็กแก่เบี้ยวเนี่ยล่ะกูเด็กแก่เบี้ยวเราไม่ดูเลยไม่ดูเลยมันไหนวันใครอ่ะกูเลยนิ่มๆเฉยๆอ๋อวันใดจะไม่ดูเลย ยังดูอยู่ใช่ไหมค่ะบลูไม่ได้เลยยังดูเองเจ็ดดาวโอ้เฮ้ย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 เฮ้
เอ้ไอ้หลูမျိုးပဲညာသိရတယ်ရိုင်းပန်းလေးတဖွင့်မယ်ညာပြတော့ပန်းလေးကိုလိုက်ရှာနေဆိုပါတော့နေရောက်တော်တော်ဆုံးနေပြီဟာပြောတယ်အေးမဟုတ်ဘူးလေမဟုတ်ပါဘူးညာသိရလဲဟိုလေးဟိုညာသိပိနေမှာအော်နေလေဟာကြက်တားရမယ်ငားရမယ်ဟာအဲ့ဒီအတန်နေရလဲညာသိကိုတွေ့လာတဲ့အခါဆဲလဲတန်လေးလို့နဝင်လေးကိုချိုးနေရပဲအဲ့ဒါကိုပြောတာအော်တတိယလို့အကိုကိုပြောပြအောင်မင်းတော်ကြည့်ဟမ်ညာသိတို့ဆိုင်ပေးရကြက်တားရောင်းတဲ့ဒုံမျိုးခိုင်းသူဝတ်ထားရွှေရအစ်စ်တယ်လို့ထင်ဒါဇာမောင်မထင်တာဒါပြောတာဟင်းမဟုတ်လေကိုဘလို့သိမှာလဲဟိုင်းဟုတ်သားပဲအဲ့မိမဝတ်ထားရရအတူကြီးပြီလားဟုတ်လားသူကလေအစားလုံးကတော့ဝတ်နိုင်စားနိုင်ပါတယ်နောက်ပိုင်းကျတော့နှလုံးချီထိုးရင်ထိုးရင်အကုန်ပြုတ်ပြုတ်ပြုံးကုန်တာအခုလေအိမ်နောက်ပေါင်ထားတယ်ဆိုလားပဲဟုတ်လားအေးအဲ့ပြောပြပြအောင်ပြီလားသူသားလေကိုရမ်းမရှိသေးဘူးစေးချလို့အဖမ်းခံလိုက်ရတယ်ဟာကဲအခုဒါလေးဈေးထဲမှာဟာလောက်ပြီးကြွားနေအလကအထင်ကြီးစရာဒါဇာမကိုမရှိတာဟာအခုအဲ့လိုမျိုးကြွားရတဲ့လူမျိုးသဘောကျလားပြောပါဘယ်ကြိုက်မလဲကိုကလေကြွားလို့ကတော့ဒါဇာမကိုထင်မကြီးရဟာအဲ့လိုပဲဖြစ်တင်တာဒါပဲလေပြီးတော့ပြောပြအောင်မယ်နော်အတင်းပြောရင်လုံးမထင်နဲ့နော်ဒါလေဘဟုတုတ္တရအောင်ကိုပြောပြမထင်ပါဘူးဘဟုတုတ္တရတယ်ပြောပြအောင်ပြောပြအောင်ဆက်ပြောဟိုညာသီးရရက်ကတ်ထင်မူးမိုးဆိုကောင်းပါလေအရန်ဝင်နိုင်အရန်သုံးနိုင်နော်ဟုတ်လားအင်းရက်ကတ်ထင်ထွက်သွားမြန်လမ်းပြန်ထွက်နေရပဲအမိုက်စားနော်ပထမလေးညာသီးကသူ့ကိုကြည့်ပြီးအရန်အချင်းကြည့်ပြီးအရန်သဘောကျတာသိလားဟာဗောနောက်ပိုင်းကျတော့အကိုရေ तू ကလေဟိုဟာလှုပ်ရှားတာဘယ်ဟာလှုပ်ရှားတာလဲဟိုတင်းဟိုဟာလေအကိုကလေဘယ်ဟာလဲညာသီးရအ
พาลงซาล่ะเฮ้เอาเด้ตัวพาลงซาล่ะอ๋อไม่รู้เปล่าเหมือนกันอมลีตุไก่ได้ไอ้บ่อยัดเตยอยู่ประมาณอัศเสร็จลงยาตัวอธิเนี่ยจีน่ะเอออะไรหนูแมงเลมูเลยนี่ยังกูไม่มาชื่อแต่อ๋อชื่อแต่สมบ่เปล่าอย่างเอาเหมือนติล่ะตอๆๆๆตอไปเลยมาไปอ่ะเนี่ยกูโกรธดิจังๆได้จังดิอยู่เอาแมงเลยเนาะเฮ้เอาตาเว้ยอะหล่นอยู่เลยเปล่ามาหมอเนี่ยเตยอติงเปล่าหนูยังผิดตัวล่ะ อ๋อเต็มเยอะเลยไม่เพียรตัวละอืมมาเพียรกูอาจารย์มาโกนชิดอืมกองมาลูบ้ามาวันไหนเนาะงาบ่วยงาตะบี้ละไปสิอ๋อ ไม่ได้ทำล้มเลยหรอไม่ได้ล้มเลยหรอไม่ได้ล้มเลยหรอเสือดูเลยวิบีร์แบบนี้เนี่ยหามาจีแค่เสือดูว่าจะพาพี่เล่นเนี่ยแม่เลี้ยงกางบอลตะไคร้เลยหรอลาไม่งาเพ่กางบอลตะไคร้งาเพ่เนี่ยล้มหมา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 ล้ม
เฮ้ยฮะปุ๊บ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 ปุ
ောက်တာလားမနောက်ပါဘူးမငါပြောတာတရုတ်ပြည်က2500ရေခဲတော့ကြောက်စားပြီးတွင်းအားရဲ့အပြည့်ရှိနေဝူတန်ခိုင်းရဲ့သခင်မညာသွေးချူငါတော့ဟုတ်ကဲ့သခင်မကိုထားသွားဖို့တော့စိတ်မကူဘူးတခါတည်းကောင်းပြတ်သွားမယ်အဲ့မလုပ်ပါနဲ့သွေးမလုပ်နဲ့啊咋咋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 那可能你能知道吗？那你到了。嗯。没事。我答应，只有得老大家里了，那不立马马被送到这里。谁的没？带着我们。哎哎哎。哎，你来接你。哦，这里有人。哦，好的。
เมเมจีเอ้ยเบร้องเป็ดแต่เมรุตัดเลยก็เลยกว่าเนาะดีดีเจนจะมากวดดีล่ะพี่เป็ดแหละดูเฮ้ยบาไปเปล่ากว่าปะสั่นนี่ย้ายขันอ่ะเนาะตันเนี่ยฮ่าๆบ่ได้ไม่กินแล้วล่ะบาอยู่นี่เลยไปอย่างนี้นี่สิโบเลยแล้วป่านี่อ๋อเมียเลยกว่าเมียว่าตะเมไล่งงจีเนี่ยมาหมดอ่ะดีปะสั่นตะทางก็กอกไว้เนี่ยงาตุ่ยล่ะเอ้ยปะสั่นนี่ย้ายขันอ่ะตันเนี่ยสู่ล่ะกอมมอลีอ่ะชีเลยแล้เนี่ยกว่า 那十点下子没没表的，第二个。你搞么哩？不如跟我上来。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 搞么哩？不如跟我上来
你留心，不要了，好意思，记住了。对呀，对呀。嗯，是是是，你要吗？哦，我们那牛的，我们的嘛，那嘛的嘛，刚过来的，底下讲喏，没来嘛的底下讲没。 多少个乌王没来啊？这些的，俺我吧哎，你怎么？我们要叫那个狗彪王没？他们那叫那皮皮开的面阿龙啊哩，他哭嘛，真是为了他们阿龙嘛，他说他带上来一位，哦，你干嘛龙啊来哩？就那不上头推路啊，就那那搞的啊，哎呀，我看伢也我好哩，我就那我这没记得嘛，我那我记记没得了皮多啦，狗皮在嘛龙啊那边啊，就那本来猪皮里头，哎嘛，狗皮要吃呢啊，哎呀，偏我白讲干王嘛没得。 哎呀，看伢也胡好嘞，哎呀，这米子都撇多了，我这弄这米钱，你比几两毛好不呀？喏，我这弄不了，就往别位家米了不呀？喏，是那个好。哦，这个撇多了，呀，原来老王借给你的哦。哎，是房子呀嘞，看路上不好了吧？哦嘛，把你那看路边嘛嘞。对，我这么家不来，要家来嘛，那不那看路那不买车呀？ 嗯，爹，爹个那不，嘿，没屋里把路那屋啊嘛嘞，都搞被把你叫多年嘞。哦，没嘛哦。没嘛嘞，别嘛不着急嘛，别谈你啊，别哩。啊，这么彪，哎，没，这么不路路被追谁要我养了嘞？路，俺俩没屋路好。嗯，晓得吧？今儿那不过堆里有秘密，可明儿没多啦，俺将今儿过来谁要来不啦？是我今儿今天没。路好。 哎，大，可买了把地呢？我这老还没搞，我这里面都过差不差的，差半路撇了在哪里？哦，搞比赛嘛，啊，瞧来比如带你搞那文商来了。大，
aku tu lo nenek ni ni ya no. Oh, ini ni balik mimi, ini dia cia. Ah, malu bau mi ya. Muda dah, nama nama ni lupa dah. ก็ฟงกูอยู่แล้วเว้ยเปียเอาไปแล้วอยู่ใจซ่อมมาดิอ้าตั้วบ่พี่เปียดุกกว่าเว้ยอ้าอะตัวกูไล่ขึ้นเลยมั้ยดิเนาะอ่าช่องน่ะพี่บ่ไปไล่อยู่มาดิแกอ่ะสุเลยพี่เอาพี่เอาไปยังย้อนน่ะจ้องสิฟงซะไล่เนาะชี้เลยมาบัว ก็ไม่สับไปยาวไหมกูเนี่ยมีอาจอจอยเลยเจ้ามียาวธรรมะสินานแล้วมานี่ละอ๋อจอจ้ะมานี่ก็ไม่สับไปยาวจ้าไงเช็ดตึกไงกึกกึ กูเนี่ยมียาเจ้าเนี่ยดีดีกองเอียดิสาเลนแชมเบอร์ลีสังหามันนี่ละโอเคผมจะเอาวันต่อไปเลยจะจ้ามาจ้าจ้าเนี่ยจ้านะนี่ยงมีเนาะยงมีมาจังจริงอย่างนี้เล็กจ้า ใช่ใช่เดี๋ยวเลยเปลี่ยนอะไรฮะที่อยู่กูบุรีไปขอรอใช่ไหมกูไว้อ่ะเดี๋ยวก่อนเลยชิวเดี๋ยวมาเก็บหนูเนี่ยเมียเช็ดเลยหนูฮะเดี๋ยวเมียเช็ดเช็ดเจ้าสาวเลยเดี๋ยวเมียอารมณ์ว่าเราเช็ดเช็ดเลยไปขอจ่าเลยอ่ะเดี๋ยวกูเลยเมียก็รู้แล้วเส้นเป็นไรจ้าฮะเส้นเป็นอะไรเจ้าไร ไปดีมั้ยยูฟองชิซูอ่ะอ๋อผมจะกล้ามาเสียดูดีโฟนเนี่ยวิดีโอไฟล์นี่มันจิมิดีล่ะเฮ้ยอ๋อตัวบ่อยนะเสียตัววิดีโอไฟล์นี่กูไม่จิอ่ะฮะตีแล้ว เขาบอกอะไรไปดูบ้างเลยคนจะน้องถ่ายมาเลยมาได้เอาเลยเฮียมูฟี่รอจ้าเลยตอนนี้นี่เราอากูสิวแล้วจะเอาจ้าละ
tua tu je movie tau nya na bya chuno ne ba sain lo le pi lo chuno mai sui le ma le ai lo mu yu pe ti ang tau da de mengli ti yau ma ma shi u pya phone sa da lu ma nai mi le du le ma ma ba u khmyar ai ma a le di nan ba ko set lai ba so lo chuno set lai da ba ho le tu mu ni de ma ye nan me ya le chit chit jor jor de chit chit jor jor ဟုတ်တယ်ဘူကကျွန်တော်ဆိုင်မှာလဲဆိုင်ရလဲပြိတော်မှာပြီးတော့ဒီကျွန်တော်ဆိုင်မှာလဲဥပဒနာရှာနေရတော့ဆိုင်ကုန်းလဲမတရားဘူးအဲ့ဒါအခုတစ်ချက်တော့လာခေါ်မိမှာဖြစ်မှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကျွန်တော်လာခေါ်ပါမယ်ဟောတဲ့နေပါဦးအခုလို့ဆိုင်ကဘယ်နှလေးမှာလဲစစ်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 ဩဘလို့ပြစ်နေရလဲစစ်စစ်အေးဒုက္ခပါပဲအုံးမလဲဘာပြာဒီလိုမိမှာမဟုတ်လားကျေးဇူးတင်ပါတယ်မောင်ရဲ့ဟုတ်ကဲ့ဥပါလေမင်းတဆိုးလေးဆိုတော့ဘာမှမပြောနဲ့လူလိုက်ထားတာသမီးလေးကိုပြောပြန်လို့ရှင်တယ်သမီးလေးစိတ်မကောင်းဖြစ်သွားလို့ဆိုလို့ဥပါဘာမှမပြောဒါနဲ့မောင်ရဲ့သမီးရဲ့တငယ်ချင်းလားဟုတ်မဟုတ်ပါဘူးဟောသဘောပေါက်ပြီသဘောပေါက်ပြီအဲဆိုသမီးလေးရဲ့ချစ်သူပေါ့ဟာလားအေးမဟုတ်ပါဘူးမြဟိုကျွန်တော်နဲ့ချစ်နေရဟိုခင်သာတိတ်မကြသေးပါဘူးအတန်ငယ်ချင်းလိုပြောရင်လည်းရပါတယ်ဟုတ်ကဲ့ဟုတ်ကဲ့အေးဘာပဲဖြစ်ဖြစ်ပါကွယ်ဟိုတမီးလေးကလူလဲမှုလားဂျေဆုအများကြီးတင်ပါဟုတ်ကဲ့ဟောဒါနဲ့ဟိုချစ်ရကလေဟိုဆိုင်မှာကြမ်းခဲ့တယ်ဟိုကျွန်တော်မနဲ့ကြမ်းမှာပဲအိမ်ရောက်အောင်ပြန်ဖို့လုပ်မယ်နော်ရပါတယ်ကွယ်ဟိုဒီကငတ်တူကြီးအော်ကျွန်တော်နာမည်ကျွန်းပါဟောအေးမောင်ကျွန်းဟာဟုတ်ကဲ့ဟိုကျွန်တော်နာမည်ကလေကျွန်းတလုံးနဲ့ပါဟိုတခြားဟာတွေအရလိုကက်ကပ်ပြီးခေါ်ရင်နားထောင်လို့မကောင်းဘူးမောင်ကျွန်းတို့ဖိုးကျွန်းတို့ဟဲ့ပါပြီးတော့ပါဟိုကျွန်းမနေ့ပြန်သမီးကားလေးကိုလာပွင့်လေအဲကြမှာပါလေမနေ့စာအတူတူစားပြီးတော့စကားလေးပါလေပြောကြတာပေါ့ဟုတ်ကဲ့ပါငယ်အဲ့ဒါကိုကျွန်တော်ခွင့်ပြုပါဒီပါဒီပါကျေးဇူးတင်ပါတယ်ခွင့်ပါကျွန်းသားတော့ဘာမှအားမလာနဲ့ကော်ဖီလဲတက်အင်ကြီးရတယ်နော်အဲ့ဒါကိုကျွန်တော်အင်ခေါ်ရတယ်သူကြတော့အိမ်မှာမြည်ဟုတ်တယ်ဖေဖေကလေစကဘွားပစ္စည်းတွေရောင်းလို့ဆိုပြီးတိလဝဆိုင်ကျမှသွားထုတ်တယ်ဟောသူ့မန်နေဂျာကလည်းခရီးသွားနေတယ်ဆိုတာပဲအဲ့တော့ဒီလုပ်တို့ဖေဖေပဲလုပ်နေရအောင်ဖေဖေကတေချာတော့မှာသွားပါလေကျုံတေချာအဲ့ခံပြီးပါမင်းညာကိစ္စအတွက်လေကျုံချစ်ချစ်တောင်းမှမှာနော်ရပါတယ်ဘာမှတောင်းမစရာမလိုဘူးနော်နေပါဦးတခုတော့မေးပါအောင်ဟိုအဲ့ဒီလိုပဲဟိုစိုင်းတကာကိုလှည့်ပြီးတော့ရက်ပတ်တောင်းနေရပါလားဟလာမဟုတ်ပါဘူးဟိုမနေ့အောင်ကလေချစ်ချစ်စိတ်ရမ်းညစ်နေလို့စိတ်ရှိလက်ရှိတောက်လိုက်တာအဲ့လောက်တော့မှလက်လက်ထလန်းလန်းဖြားနေတာဘာတွေများစိတ်ညစ်စရာရှိလို့လဲပြောစမ်းမအောင်လူပဲစိတ်ညစ်စရာရှိရပေါ့ဟိုစတိတ်ကြောင်တော့ပါလေချစ်ချစ်ကိုလိုက်နေဘယ်တယောက်ကလေအမနေ့ကမင်္ဂလာဆောင်သွားလို့အဲ့ဒါကိုသူ့မကြည့်နဲ့လို့တတ်ပလိုက်တာဟင်ဟိုဒါဆိုမပြတ်နိုင်မစဲနိုင်ဖြစ်ပြီးအသေးတွေကွဲပြီးရဲတောက်တာပေါ့ဟာလာမဟုတ်ပါဘူးချစ်ချစ်ကလေသူ့စတိတ်ကြောင်တော့မကြိုက်လို့ခါချပလိုက်တာဩဒါပေမဲ့ကိုခါချပြလိုက်တဲ့လူတယောက်ကကိုထက်ဦးအောင်မင်္ဂလာဆောင်သွားရဲဆိုအဲ့ဒါကိုမကြည့်နဲ့လို့တောက်လိုက်တာဩမာနာလေးနဲ့ပေါ့တမျိုးပဲနော်ကြည့်သားရေဘလောက်တော့များလဲမသိဟမ်ဘလောက်တော့များလဲပြောစမ်းမအောင်တိတ်တော့မပြပါဘူးဟိုစတိတ်ကြောက်တဲ့တော့တော့300 300အော်ဖက်စီယာနဲ့စကယ်ယာတဝက်လောက်ရောက်တော့ခေါ်တဲ့ရောက်ရှိသွားပြီအော်ဟိုဒါဆိုဆက်ရောက်ရှိသွားပြီပါတော့အတိရွယ်ဟုတ်ဟိုတိတ်ယာရောက်တော့นี่เหรอเนี่ยไปอ๋อเนเน่เนี่ยว่ะบะเนี่ยก็ลงสิบาแล้วมั้ยมันไม่มีหรอกอ๋อไม่ตองไม่มีหรอกถ้าสู้ไฟเนี่ยยีซ่าเนี่ยไปแล้วถ้าไปไม่มีหรอกเนาะอ
啊，我们这回呢，你那里边太近了，不能跑。现在伢子很努力，少爷们，你们留下来，你们留下来。没有了，我陪陪他了，这个好多都没有了，这个。真有啥的呀？估计今天小姐姐要开了，该来不该来？你买都衣裳了没？咋的？我是衣裳的多少呢？你家里那个人丢了？你要咋吧？咋的？谁在为我买了钱？我不想让我们大姐姐把风干丢了。飞镖，哎妈喂，飞镖！大爷，飞镖放哪里？看你妈讲的了，大飞镖是拉布比啥嘛？飞镖拉布嘛，那边啊，有我没啦？我不打，飞镖等下进来杀到你家了，水产菜嘛，哥。大，水产有吃进来的咯，飞镖上你们。哦 ，OK。哎，大，你去买啥？买什么？哎，大伯，这个东西你买什么？我比比啊。大，你们准备啥的嘛？你啥话嘞？我啥鱼的？那味道我不太在行的。我们修路的行的，大哥。你们修了吧？我改变毛毛嘛。好的，你大，啥一个？哎，要大，我们大了呀。啊，大伯。哈，这老几年鱼？哈哈。对吧？第三半生，这些做出来的东西，切切做出来的，不是哪点呢？就拿你顶哪点呀？他们做第三半生。叫什么？哥在嘛？哥也没这样上，把给他留好比留好比啊。就要谁在哥三代记住了吧？还没留三代。阿皮罗来说，先给三代嘛，对呀，你我没米啦。没米。哎，你呀，这些哥是该对我哥大了。嗯。那查路的呀，哥身体身体表的呀，那家姐们那家姑嫂们哟，这些哥是该对我哥大了，不然就不能嫁了。啊，咱们都是在办事的，上帝就能生得起啊！哦，那所以这次也皮下来，这样把位不好了。大家把位下，他老多心嘛不？现在吃皮皮啊，皮皮的苦的米的苦熟了，吃着牛皮皮工地嘞。皮皮开的米阿龙嘞，皮皮有不买零零表表的概念嘞，不要。就是为啥的呢？说来着，嗯，皮皮有别别来的，皮皮啊，这边路路那么滑吧？皮皮过来，他路过来就是说的。说话，嘿，过来的，不遇到老嘛，是多的，嘿嘿。
ช่วงที่เราว่าเราดูเนี่ยเสียช่างมาดูมาดูสู้บ้าหรอโอ้ท่านเนี่ยเบลล์มาถอดอะไรต้องยังเราไปสิต้องยังเราไปสิดิฮะกูท้าสู้วิ่งตัวเราจะรับไปเนาะเอาดิสิแค่ชิลเนี่ยจะให้ลูกชิลอะไรกันเดี๋ยวนี้จะหนาวเลยกูลองไปเช็คเดี๋ยวนี้รู้ว่าเต้นลูกค้าขายดีแต่ไม่ชอบ กูจะสู้อันนี้รู้ว่าทำไมต้องขายนี่กูจะตัดลมยาวกว่ามันดีนะจะตัดลมไม่เหม็นอ่ะเสียเลยเนี่ยตัวเราตัวตัดเท้งต้องเล่นเช่นนี้ตะการีเดี๋ยวมาสิโอ้ช่างกูมาเลยโอ้ชิ้นจีบอยู่ละพยายามอีกเดียวกันแต่ยังส่งไม่จบแต่เนี่ยเบี้ยวเอาไหม ชีวิตแบบเทม่าเชียงบ้านเดียบซีซันฮาร์ดีกูซีอะไรไว้เอามาส่วนจงอะไรข้าจะรู้แล้วเดี๋ยวเนาะพี่อะไรจงมีเนี่ยไอเชียงบ้านเดียบีตัวเอสกายจะมาตีไล่ชิ้นเดียวสองสามนิ้วมือเลยซีซันฮาร์ดีโอ้ตาดูตาดูฮึฮึที่เราพี่อะไรเราชูเวนเดียบเดียบเงียบเงียบ ไปเยอะเลยเอ้ยฮึว่าสิ่งที่อาบีอ่อนเนี่ยดูว่าเป็นตัวดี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 
ကောင်းတာပေါ့娘子，哥，娘子，哥，哥，我怎么不要你了？哥哥，没要宝物，爸妈不要路嘞，不要不，不要路都要了不？我姑娘妈，俺弟在外面都路，我娘心里难受，娘子要拉下。哦，哥嘞，娘子要先乱了，先乱得地下来的了。哎。得地下路没对下来嘞，谁都住那山崖脚底，我抠抠你下来。哎。哦，大奶，我那天啊，哎，大爷，爬楼不嘞？看不落嘞。哎，阿哥啦。嗯。哎，爬不？啊，我那爬的上山了嘞，阿哥困死呀啦！哦，赛马就打困了，他没吃路了，多嘴一点了。哦，阿哥嘛，嘴比较扁了啦。阿爷爷呢？那边你那样嘞？挂了。哎，阿哥，阿哥，这里啊，你现在我看看风嘛，对他。哎。阿拉漂过路边边完了。哦，边边嘛不？哦，我的东家超厉害的。我的东家超厉害的。娘对呀，没对呀，让我听的呀。娘对，可能没对呀，以前表达没对啦。我，俺有了，谁把看他对吧？咱们三十六平的呀，家嘛是没了啦。我讲，娘对有某某没对起来，没帮吗？好帮我娘对，哎，娘对了，确实也值得的了。我没对起来没帮嘛，没毛病。我嘞，怕嘞，确实也的说，确实也的说，必要怕弄值得的，没太差嘛的。哎妈！
哈。亚队。ကတော့မှာဆောင်းတယ်။ကျောင်းရှင်ကြီးကျောင်းကိုဒီနေ့ညနေလေးနာရီအင်းအကံမှာဆောင်းတယ်။ဟင်ညာတွေ့ထင်းညနေလေးနာရီညာကျောင်းသားရဟကြီးပြေးနာမှာဆောင်းတယ်။ကျောင်းချစ်ချက်လေဒီနေ့ညနေလေးနာရီညာကျောင်းသားရဟကြီးပြေးနာမှာဆောင်းတယ်။ဟုတ်တယ်ကူညာတွေ့တော့တောင်းရောက်ထဲကနေငါတယောက်ကိုရွေးရမယ်။ငါဘာလို့ရွေးရမှာလဲ။ဖြစ်နိုင်တော့တောင်းရောက်စလုံးကိုယူသွားချင်တာ။တောင်းလုံးချစ်တယ်လေ။ဟိုအဲ
တော့ငါဘာလို့လုံးအောင်မလဲဟုတ်ပြီမေမေမေခဏလာပါဦးရေးကြည့်လို့ဟာဘာဖြစ်လို့လဲမေတောက်လေဒီမဲလေးတုံးနေခဲ့တာတလေးတော့နိုင်ပြီပါလားဘာလို့မလို့လဲဘာလို့မလို့လဲဆိုတာမသိချင်ပါနဲ့မေရနော်။နှိုက်ပြီးအရေးကြီးလို့ပါမေရ။တားလေကွယ်အမေကိုခလေးကနာ။ဟာနီနီနီလီအမေမကြည့်နိုင်လေ။အမေတားလေးရပြီနော်။မင်းကျေးဇူးပဲ။ချက်ချင်းတော်တူဖြစ်မယ်โอ้ตูเลว